တိုင်းပြည်ရဲ့အနာဂတ်ကိုကယ်ဆယ်နိုင်တဲ့နည်းလမ်းကယ်ဆယ်နိုင်တဲ့ခေါင်းဆောင်မရှိဘူးလို့ယူကြည်လို့ကျွန်တော်ဒေါက်တာစုကြည်ကိုတမတ်ဖြစ်ခြင်းနဲ့တမတ်ဖြစ်ဖို့ခွင့်လန်းကိုပေးစေခြင်းနဲ့ဝေးကျွန်တော်ကတော့ပြည်သူ့ဘက်တော်သားလေးတက်မလို့တော့အဟောင်းလေးဘာကြောင့်အမေဒေါံစန်းစုကြည်တမလားဖြစ်ချင်တဲ့ဆန္ဒတွေအခုတို့မှပြင်းပြနေတာအဲ့ဒါလေးချက်တော့ပြည်သူတွေသိကြအောင်သိအောင်ရှင်းပြပါဦးပထမဆုံးပြောရင်ကျွန်တော်တက်မလို့မှသူပြင်းရရှိနေပြီရရှိလာရရှိကြီးစင်စစ်ကြီးဖြစ်ဖို့ပြင်ကြားလေးချင်းပြည်တယ်မှာခေါင်းဆောင်မှုမြည်ပြင်းနဲ့ခေါင်းဆောင်မှုအင်တာရဲ့ဒီဆိုရယ်ပြင်ရဲ့တွေပါပါတယ်တော့ကျွန်တော်တို့တွေကိုလက်ရှိအစိုးရရန်ကြီးကိုလက်ပတ်ကိုချုပ်ထားတဲ့ခေါင်းဆောင်ကြီးရဲ့ခေါင်းဆောင်မှုကြီးရှင်တွေနောက်ကဒေါံဆန်းသူကြီးအပါဝင်တဲ့ပြည်နိုင်ငံရေးကဏ္ဍကနေပြီးအကြီးအကဲထူဆောင်နေတဲ့ခေါင်းဆောင်ကြီးခေါင်းဆောင်မှုကြီးရှင်တွေကိုစဉ်စမပြတ်ထိတွေ့သိရှိလေ့လာခွင့်ရတဲ့ကျွန်တော်အနေနဲ့ခေါင်းဆောင်မှုကြီးရှင်တွေကြောင့်ပုံသက်တဲ့အခါမှာလူထုခေါင်းဆောင်ဒေါံဆန်းသူကြီးဟာတမရယ်ဖားကင်ကြီးကိုကြောင့်ဆန်းရဲ့သွေးပီပီနောက်သူကိုယ်တိုင်အမေရိကန်နိုင်ငံဟိုအင်္ဂလန်နိုင်ငံမှာပင်ကြားလာတဲ့ political science ရဲ့ငွေသိပ္ပံပညာတတ်အုပ်ပီပီဖခင်ရဲ့သွေးအပြင်ဖခင်ရဲ့နိုင်ငံချစ်စိတ်နဲ့ပြည်တော်စုဒီတာတာအလုံးရဲ့လွတ်လပ်ခွင့်အတွက်ကိုပေးဆက်ဆွံ့နွံ့လိုတဲ့နိုင်ငံရေးအမွေကိုရရှိတဲ့ခေါင်းဆောင်တူပြီးပြီးဆဆအရာရာခေါင်းဆောင်မှုရည်ရှိမှုပြည့်ပြည့်စုံနေတာကိုကျွန်တော်တွေ့ရှိရပါတယ်။ဟောကျွန်တော်လိုဘဝမျိုးနဲ့ခါတာလူမျိုးစုပေါင်းမှုပမာတဲ့မှာကလူငယ်ပြည်အမြောက်များအားရတောင်ပေါ်62ခုနဲ့အာနာသိန်းတော့ကနေဝင်းအားဒီရန်ကုန်တက္ကသိုလ်ကျောင်းဝင်းတဲမှာအဲမန္တလေးဆောင်ဦးဆွေသာအကလုတ်ရဲစုတော့တုံးတက်စလုံးဆောင်တဆောင်တုံးတက်ကြီးတုံးတက်စလုံးကိုဝါအော်တိုမက်တစ်နဲ့ပြည်တာအောက်ထမလေးစီပေါ်ထမလေးစီအလေတားလေးစီအလုံးတရားနဲ့စတဲ့လေးစိတ်တို့တိရာအဲဆုံးတို့ကမသိမရှင်းတဲ့ဟိုကားတဲ့အထိသူ့သွားပြတော့တွင်တူတော့ကုန်သွားမြုပ်တာအဲ့တော့ဘယ်နည်းသိလဲစကုန်ရောက်ပဲသိတယ်ဆိုတော့တိရာဘလောက်ရုံပါလဲဆိုတာအဲ့ဒါသနာကြီးအဲ့ဒါဒီမှာမဟုတ်ဘူးအဲ့တော့တောက်တာနဲ့မကြည့်နဲ့ပြတော့အဲ့လိုလာဖက်ဂျန်ရီစစ်ဆိုတာပဲဘယ်တင်တော့တော်နေရောက်တာဟောကျွန်တော်လည်းဒါပဲဒီစစ်အစိုးရကိုချဖို့ပဲတော်နေရောက်တာပဲတော်လည်းလွတ်တာမသိမချင်းချမယ်အောင်ဝဲကြရတဲ့ဒီချမှာအဲ့တော့ပြည်သူတွေကသာမတရားတလောကလုံးဆိုင်ရမတရားသမိုင်းကိုပြန်ကြည့်ပါလူပွဲစီရစနစ်တစ်ခုကနေတစ်စီတစ်ခုပြောင်းလဲတဲ့နေရာမှာတကယ်အဆုံးပြပြီးတာပြည်သူရဲ့အတိုက်ပွဲပဲအခုကျွန်တော်တို့ပြည်သူတွေတိုက်ပါအားပေးလေကျွန်တော်လေးကြီးနေပါအောင်ဝေးရမှာဒီဆရာနာရှင်နဲ့စနစ်ဟောကြီးပြုတ်ကျွန်တော်တို့တိုက်ကိုတိုက်ရမှာဒါသမိုင်းဒေတာဟုတ်အဲကြောင့်ရဲသုံးရစိတ်တဲ့ဆက်လက်တိုက်စားကျွန်တော်လည်းမသိမကြည့်တာပဲအသက်ကိုစုထားပြီးသားဒီရဲနဲ့တိုက်ရဲနဲ့အနိုင်ရဲနဲ့ဒါမတိုက်တိုင်းလည်းစီရမှာမဟုတ်ပဲလူအခြေရကသူစားတဲ့ people with heart and soul ဒီသူတွေကိုစိတ်ရောပူပါအလုပ်ပြည့်ပြည့်နေတော့တာပဲကျွန်တော်တို့ကပြည်သူတွေကပြည်သူတွေသမိုင်းကိုကျွန်တော်တို့ရေးနေရတာရအောင်ပြီဒီပေါ်ဘလောက်ကြခဲ့ပြီလဲပေါ်ကွာ960တရားအခုဆိုရင်ဘယ်နေရှိလဲဒီပေါ်60ကျော်ပြီအချိန်တန်ပြီဘဒူမအားကိုးရမလို့ဘူးအမေရိကန်နဲ့ချက်မကောင်းဘူးအစင်စက်မကောင်းတာတော့ဘယ်စိတ်ကူးမရှိနဲ့
နားမလားတော့ဦးကြီးပြောပြချင်တာပေါ့ဗျာ။အဲကိုရဲလင်းတို့ကတော့ဂီတာတွေ၊ဘေ့စ်တွေ၊ရီတန်တွေ၊ဂုံတွေနဲ့တကယ်ကိုတန်းစင်ရောက်အောင်တန်းစင်၆ပေါက်ပြီးအောင်သူစုနိုင်ကြတယ်။ကျွန်တော်တို့ကျင်းစုအကျဉ်းသားတွေဘွားမှာတော့ဂီတာလည်းမရှိဘူး၊ရီတန်လည်းမရှိဘူး။အဲ့တော့ကျွန်တော်တို့ငငနောက်ဆိုးရကြီးကစီတနာပြီးသွားတဲ့ချင်းနေပေးထားတဲ့ဒုတိယတွေဒုတိယတွေအသုံးပြုပြီးတော့ကျွန်တော်တို့ချင်းနေဆိုတော့သုံးမဲ့သချင်းလေးကသွေးသစ္စာပေါ့ဗျာ။အားလုံးရဲ့ရင်းတော်ပုံတိုင်းကာလာတိုင်းမှာလူတွေရဲ့အလုံးသေးရောဒီနှစ်ဖူးကျော်ပါထောင်တဲ့အထိလူချစ်စိတ်သက်ဇာတိသေးဇာတိမဲထွက်ကြွရှင်သန်စီတယ်အားလုံးပေါ်ပြီးဆောင်ရွက်မှအိုင်းပြည်ရဲ့ခေတ်စ်စနစ်တတိယကိုပြောင်းနိုင်မယ်ဆိုတဲ့အစတော်ကျွန်တော်တို့ကိုငှက်ခေါ်တဲ့ကိုတွင်းနေစားနေတဲ့သွေးသစ္စာဆိုတဲ့ချင်းလေးကိုကျွန်တော်တို့အစိုးရကြီးကျွန်တော်တို့ချင်းနေပေးထားတဲ့ဟောဒီခြေချင်းပြီးလို့ဒုတိယလေးနဲ့ကျွန်တော်တို့ဆိုချင်ပါတယ်တော်တဲ့လာတဲ့မိတ်ဆွေတွေကလည်းရဲတပ်ဖွဲ့ဝင်တွေကလည်းဘာသာပါရင်တိုင်းပြည်ချင်းဟိုထောက်လိုင်းအဖွဲ့တွေကလည်းတိုင်းပြည်ချင်းဝင်ဆိုလို့ရပါတယ်เนาะအဲဆက်ပါလားဘေးကြီးကြီးညောင်းပါလို့ဘေးကြီးကြီးညောင်းပါလို့ငါတို့ရဲ့မိုင်းကြီးကိုငါတို့ချင်းရဲ့ချင်းတဲ့ဟေးသစ္စာလေးတို့ရဲ့စံတန်းကြီးကရလိုက်တာမဟုတ်ပါဘူးအပြင်မှာလွတ်လပ်စွာကြံရှိနေတဲ့ PP ဆက်ဆိုနိုင်စေခြင်းအလို့ငါကျွန်တော်တဝက်တစ်ပြက်နဲ့ရလိုက်ဖြစ်ပါတယ်ရေးကြည့်ပြီးညီနောင်ပေါင်းတို့သွေးစည်းကညီလေညီကြဆိုငါတို့ရဲ့သမိုင်းတစ်ခေတ်ကိုတဲ့ငါတို့သွေးနဲ့ချင်းအစဉ်ဆက်ဘုံတော်ကြီးတွေသွေးနဲ့ရင်းဆက်ခဲ့လို့ကျွန်တော်တို့အခုဒီခြေနေမှာဒီပိုင်ဆိုင်ခွင့်ကိုကျွန်တော်ရတာဒီချက်ပို့ပြီးတော့ခိုင်မာတဲ့ဒီတဲ့ပို့ပြီးအာမခံချက်ရှိတယ်။ဒီတဲ့ပို့ပြီးတော့ပြည်သူလူထုချက်ကိုပိုစားပြည့်တဲ့ခြေနှစ်တည်းရရှိအောင်ကျွန်တော်တို့အားလုံးဆက်သွားကြအောင်ပါမ။ကျွန်တော်တို့ဟာလည်းပဲစနစ်တစ်ခုခေတ်တစ်ခုကိုခြိကပ်နေတဲ့ခြိတက်နေတဲ့အင်အားစုကြီးတွေကအင်အားစိတ်ပိုင်းလေးတစ်ခုသာဖြစ်ပါတယ်။အားလုံးသောညီကိုတွေတိုင်းပြည်ရေးဒီမိုကရေစီရေးနဲ့တင်ကူကောင်းရေးအတွက်မှာကြာရနေတာကဆန်းဆန်းတမန်ထားဆောင်တဲ့ပုံပုံများကိုအောင်လေးကကျွန်တော်တို့ဟာအမှားစကားနဲ့တောင်းဆိုလိုက်ချင်ပါတယ်။ကျွန်တော်တို့ဆိုလက်ဆက်ပြည့်တဲ့ခြေနှစ်ကိုဒီမှာဆက်ဆိုပြပါမယ်။